こんにちは。パンタンダ日本語トレーニングスクールのメイザーリミです。အားလုံးသိကြတဲ့အတိုင်းပဲဂျပန်လူပေါအဖွဲ့အစည်းဆိုတာဟာတူနဲ့တူပြောဆိုဆက်ဆံရေးပိုင်းမှာကိုယ်နဲ့စကားပြောတဲ့တစ်ဖက်သူရဲ့စိတ်ခံစားချက်ထိခိုက်မသွားအောင်ညှိုးညင်မသွားအောင်စိတ်ခုမသွားအောင်ဂရုစိုက်ပြီးတော့ပြောလေးပြောထားရှိပါတယ်။ဒါပေမဲ့တူနဲ့တူပြောဆိုဆက်ဆံလာကြတဲ့အခါမှာအထူးသဖြင့် business ပိုင်းမှာပေါ့နော်။အဲ့လိုပြောလာကြမယ်ဆိုလာကြမယ်ပြီးတော့စီးပွားရေးဆိုင်ရာတွေကိုဆွေးနွေးကြရမယ်တစ်ဖက်သားရဲ့ဆန္ဒအတိုင်းကြီးပဲဖြစ်နေမှာတော့မဟုတ်ဘူးပေါ့နော်သူရဲ့သူဖိတ်တာတွေကိုကိုကညင်းရမယ့်အခြေအနေမျိုးသူတောင်းဆိုတာတွေကိုကိုကညင်းရမယ့်အခြေအနေမျိုးသူရဲ့စိတ်ခံစားချက်နဲ့မကိုက်ညီတဲ့အကြောင်းအရာလေးတွေကိုကိုယ့်ဘက်ကပြောရမယ့်အခြေအနေမျိုးလေးတွေဟာကြုံလာကြမှာအိတ်ကံမလွဲဖြစ်ပါတယ်ဒီလိုမျိုးအနေထားလေးမှာတစ်ဖက်သားစိတ်ခုမသွားအောင်ညှိုးညင်မသွားအောင်ကျမတို့ဘယ်လိုပြောကြမလဲဆိုတာကိုဒီနေ့အတူတူကြည့်သွားကြရအောင်ဒါလေးကလွယ်ပါတယ်ကိုပြောချင်တဲ့အကြောင်းအရာရှိမှအာယီနီကုလို့ဆိုတဲ့စကားလုံးလေးကိုခံပြီးတော့ပြောလိုက်ရုံပါပဲဒီတော့အာယီနီကုဆိုတာဘယ်လိုမျိုးအဓိပ္ပာယ်ရလဲဒီဟာလေးကိုသိရအောင်ကျမတို့ခေကိုမာညူယာတို့အယိုအသေးပြုစကားလက်ဆွဲစာအုပ်ကိုကြည့်လိုက်ရအောင်အဲ့ဒီမှာဒီလိုရေးထားပါတယ်相手の要求依頼などは叶えられないことを残念に思うニュアンスを伴う表現ဆိုပြီးတော့ရေးထားပါတယ်။ဒါကြောင့်မို့လို့မိမိကုမ္ပဏီကအထက်လူကြီးတွေပြီးတော့တစ်ဖက်ကုမ္ပဏီကပုံကိုယ်တွေဧည့်သည်တွေအယုအသေးပြုရမယ့်မဲဝဲတွေအကုန်လုံးကိုသုံးလို့ရတဲ့စကားလုံးလေးဖြစ်ပါတယ်။ဒီတော့အိုင်နီကုလေးကိုသုံးပြီးတော့တစ်ဖက်သားရဲ့သဘောထားစိတ်ခံစားချက်ကိုမရိုင်းစေဘဲနဲ့ညင်ကြည့်အောင်ကဲပထမဆုံးတစ်ဖက်သားရဲ့ဖိတ်ခေါ်တာကိုအိုင်နီကုကိုသုံးပြီးတော့ညင်ကြည့်အောင်တစ်ဖက်သားကိုပါတီပွဲဖိတ်မယ်စားပွဲတောက်ပွဲတွေဖိတ်မယ်စသည်ဖြင့်ပေါ့နော်ဒါတွေကိုကမတက်ရောက်နိုင်ဘူးအဲ့လိုအခြေအနေမျိုးမှာရိုင်းမသွားစေအောင်ဒီလိုမျိုးလေးညင်ပေးပါお誘いありがとうございますあいにくですが今夜は都合が悪く参加が難しいですဖြည်းဖြည်းလေးပြောကြည့်မယ်နော်お誘いありがとうございますあいにくですが今夜は都合が悪く参加が難しいですကဲအဲ့တော့နောက်တစ်မျိုးလေးပေါ့နော်ညင်ကြည့်အောင်お誘いありがとうございますあいにくですが今夜は制約があるので食事会は欠席させていただきますနည်းနည်းလေးဖြည်းဖြည်းလေးပြောကြည့်ရအောင်နော်お誘いありがとうございますあいにくですが今夜は制約があるので食事会は欠席させていただきますဒီနေရာမှာတစ်ဖက်သားဖိတ်ခေါ်တာကိုပထမဆုံးကျေးဇူးတင်ပါတယ်ဆိုတာကိုပြောဖို့မမေ့ပါနဲ့ဒါကြောင့်မလို့ကျွန်မရှေ့ကခံပြီးတော့ပြောထားတယ်お誘いありがとうございますဖိတ်ခေါ်တဲ့ကျေးဇူးတင်ပါတယ်ဒါပေမဲ့ကို့မှာဒီလိုမျိုးအကြောင်းတရားရှိလို့ဘောနော်ပြက်ကွက်ခွင့်ပြုပါဆိုတဲ့အသုံးနှုန်းလေးဒါဆိုလို့ရှိရင်တော့တစ်ဖက်သားနဲ့ကို့ကြားမှာဘာမှညှိုးညင်စရာတွေဖြစ်မှာမဟုတ်ပါဘူးเนาะအခုတခါတစ်ဖက်ကုမ္ပဏီကလူပုဂ္ဂိုလ်တွေကကိုယ့်ကုမ္ပဏီကိုလာပြီးတော့ကိုယ့်ကုမ္ပဏီရဲ့ဘယ်သူဘဝနဲ့တွေ့ကျင်လို့ပါဆိုပြီးတော့ပြောလာမယ်အဲ့ဒီအချိန်မှာသူတို့တွေ့ကျင်တဲ့လူပုဂ္ဂိုလ်ကမရှိတဲ့အခါမှာဒီလိုမျိုးယဉ်ကျေးနဲ့ညင်ကြည့်ပါဥပမာဆိုလို့ရှိရင်ပေါ့နော်မန်နေဂျာကြီးရှိပါသလားလို့ကိုကတစ်ဖက်ကမေးလာတဲ့ခဲ့ရင်あいにくですが部長の山崎はただいま外出しておりますよろしければご用件受けたまわりますနည်းနည်းဖြည်းဖြည်းလေးပြောကြည့်ရအောင်နော်あいにくですが部長の山崎はただいま外出しておりますよろしければご用件受けたまわりますဒါပထမပုံစံလေးဖြစ်ပါတယ်ဒုတိယတစ်ခုကခုံနေရမှာမရှိဘူးဆိုတဲ့ဟာလေးပေါ့နော်တစ်ဖက်သားကိုဖြည့်ပေးမယ်あいにくですが部長の山崎は席を外しておりますあいにくですが部長の山崎は席を外しておりますကဲနောက်တစ်ခုကတော့
မန်နေဂျာကြီးကအလုပ်ခရီးထွက်နေတယ်ဆိုတာလေးကိုရင်ကြည်ကြည်နဲ့တစ်ဖက်သားကိုပြောကြည့်ရအောင်နော်အိုင်နီကုဒက်စက部長の山崎は出張で不在ですよろしければご用件受けたまわりますあいにくですが部長の山崎は出張で不在ですよろしければご用件受けたまわりますဆက်လက်ပြီးတော့ဒီတစ်ခါကိုကုမ္ပဏီကထုတ်လုပ်တဲ့သို့မဟုတ်ကိုကုမ္ပဏီမှာရောင်းတဲ့ကိုဆိုင်မှာရောင်းတဲ့ကုန်ပစ္စည်းတွေကိုတစ်ဖက်ကမှားမယ်လာပြီးတော့ဝယ်မယ်အဲ့ဒီအချိန်မှာကုန်ပစ္စည်းမရှိဘူးဆိုတာကိုမရိုင်းရအောင်ဘယ်လိုညင်းမလဲကြည့်သွားရအောင်နော်大変申し訳ございませんご連絡いただいた商品なんですがあいにく品切れとなっております入荷しましたらお電話差し上げましょうかနည်းနည်းလေးရှည်သွားမလားပဲเนาะစ조사ပြီးလိုက်ပြီးမှတ်ကြည့်အောင်大変申し訳ございませんご連絡いただいた商品なんですがあいにく品切れとなっております入荷しましたらお電話差し上げましょうかကဲနောက်ပတ်တန်တစ်မျိုးပါ大変申し訳ございませんあいにく L サイズは在庫を切らしております M サイズでしたらございますがいかがでしょうかဖြည်းဖြည်းလေးပြောကြည့်ရအောင်大変申し訳ございませんあいにく L サイズは在庫を切らしております M サイズでしたらございますがいかがでしょうかဖြစ်ပါတယ်ကဲဒီမှာ project လေးက I need to အပြင်အဲ့တဲ့လိုချင်တဲ့ပစ္စည်းမရှိဘူးဆိုတာကိုကိုကပထမဆုံးကြိုပြီးတော့တောင်းပန်ထားတယ်ဒါလေးက大変申し訳ございませんတောင်းပန်ပြီးမှခမားလိုချင်တဲ့သင်လိုချင်တဲ့ပစ္စည်းမရှိပါဘူးဆိုတာလေးကိုပြောပြီးတော့မရိုင်းရအောင်ညင်းထားခြင်းဖြစ်ပါတယ်I need to ဆိုတာဟာဒီလို business ပိုင်းမှာပဲမဟုတ်ဘဲနဲ့နေ့စဉ်သုံးတငယ်ချင်းနဲ့ပြောမယ်ရင်းနှီးတဲ့သူတွေနဲ့ပြောတဲ့ခါမှာလေစိတ်ချလက်ချသုံးလို့ရတဲ့စကားလုံးလေးဖြစ်ပါတယ်皆さん熱波の影響で気温が高くなっておりますお体にお気をつけくださいကဲဒါဆိုလို့ရှိရင်ထပ်ပြီးတော့ဗီဒီယိုလေးတွေတင်ပေးဦးမယ်နော်ありがとうございました